တိုင်းမန်နေဂျ်မန့်နဲ့ပတ်သက်တဲ့အာတီကယ်တွေဖတ်ကြတယ်ဆက်မနာတွေတက်ကြတယ်အဲဒီဆောင်းပါးတွေဖတ်ပြီးရင်နောက်မှာဆက်မနာနေပြန်လာရင်နောက်မှာဟုတ်ပြီငါကတော့ဒီလုံးဝဒီတိုင်းမန်နေဂျ်မန့်ကိုလုံးဝ apply လုပ်တော့မယ်အချိန်လုံးဝမဖြုံးတော့ဘူးဆိုပြီးတော့ကျွန်တော်လုံးဝ motivation တွေရသွားတယ်ဒါပေမဲ့3ရက်လောက်ကြာတဲ့အချိန်မှာတော့ပုံမှန်ပြန်ဖြစ်သွားတယ်ဒီ video မှာပေးခြင်းတဲ့တခုတည်းသော message ကကျွန်တော်တို့ time management မလုပ်ပါနဲ့ focus နဲ့ energy management ပဲလုပ်ပါ။ပုံလင်းလင်းပြောရမယ်ဆိုရင်တော့အချိန်ဆိုတာ manage လုပ်လို့မရပါဘူး။ကိုကကြိုက်ကြိုက်မကြိုက်ကြိုက်သူကသွားနေမှာပဲ။တနည်းအားဖြင့်ပြောရမယ်ဆိုရင်အဲ့ဒီ time ဆိုတာကျွန်တော်တို့ရဲ့ out of control ဖြစ်နေပါမယ်။တကယ်တမ်းကျွန်တော်တို့ control လုပ်တာလုပ်နိုင်တာကတော့ကျွန်တော်တို့ဘယ်ဟာကိုလုပ်လဲ၊ဘယ်ဟာကိုမလုပ်ဘူးလဲဆိုတဲ့ focus ဒါမှမဟုတ်ရင်လည်း choice ကိုတော့ကျွန်တော်တို့ဒီ control လုပ်နိုင်ပါတယ်။ဒါကြောင့်မလို့ time management ဆိုတာတက် focus management ဆိုရင်ပို့ပြီးတော့မှတ်မှားလိုက်မယ်။ချိန်ဆိုတာကတော့အလကားရပါတယ်။ဒါပေမဲ့တန်ဖိုးဖြတ်လို့တော့မရပါဘူး။ကျွန်တော်တို့ကုန်သွားတဲ့အချိန်ကဘယ်တော့မှပြန်မလာပါဘူး။ကျွန်တော်တို့ဘဝမှာအချိန်က limited ဖြစ်ပါတယ်။ဒါကြောင့်မလို့တခြားတယောက်ရဲ့ဘဝကိုအစားဝင်ခံစားပေးပြီးတော့ကျွန်တော်တို့ရဲ့အချိန်တွေကိုအကုန်မခံပါနဲ့။တခါတလေတွေးလို့ရှိတာကလူတွေကကျွန်တော်တို့အချိန်တွေကိုလာဖြုံးတယ်လို့တွေးလို့ရှိပါတယ်။မှားပါတယ်တကယ်တော့ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီလူတွေကိုကျွန်တော်တို့ရဲ့အချိန်တွေကိုလာပြီးတော့ဖြုံးဖို့အတွက်အခွင့်အရေးတွေပေးနေမိတာပါဘေးပတ်ဝန်းကျင်မှာလည်းတွေ့ဘူးရယ်တချို့သူတွေကအလုပ်တွေအများကြီးလုပ်နိုင်တယ်အများကြီးလည်းပြီးမြောက်နိုင်တယ်ဒါပေမဲ့သူနဲ့ကိုယ်နဲ့ရတဲ့အချိန်ချင်းကတိတ်မကွာဘူးဒါပေမဲ့ तू ကဘယ်လိုများအဲ့လိုမျိုးကိစ္စရအများကြီးကိုလုပ်နိုင်ဖို့အတွက် तू ဘယ်လိုမဲအချိန်ကိုဘယ်လို manage လုပ်တာလဲကျွန်တော်တို့စဉ်းစားမိကြမှာပါတကယ်တော့ကျွန်တော်တို့အချိန်က24နာရီပဲလူတိုင်းရတယ်ဆိုတာတူတူသိပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်ကိုတော့ပို့ပြီးတော့ရအောင်လုပ်လို့မရဘူးဒါပေမဲ့ကျွန်တော်တို့တကယ် focus လုပ်လိုက်တဲ့နေရာကိုတော့အချိန်ကကွက်တိဝင်သွားအောင်ကျွန်တော်တို့ manage လုပ်လို့ရပါတယ် time management ရဲ့အဓိကအရေးကြီးဆုံး concept ကဘယ်ဟာလဲဆိုတော့ကျွန်တော်တို့ဘယ်နေရာမှာ focus လုပ်မလဲဆိုတာပဲဖြစ်ပါတယ်ကျွန်တော်တို့အတွက်ဘယ်အရာတွေကအရေးကြီးလဲဆိုတာကိုကျွန်တော်တို့သိဖို့ပဲဖြစ်ပါတယ်အဲ့ဒီအရေးကြီးတဲ့ဟာကိုသိပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့အချိန်တွေကိုကောင်းကောင်းစီမံခန့်ခွဲလို့ရပါပြီဆိုတော့အဲ့ဒီဟာရဲ့ now question ကဘာလာလဲဆိုတော့ကျွန်တော်တို့အချိန်တွေကိုစီမံခန့်ခွဲတဲ့နေရာမှာလုံးရမဲ့အလုပ်ကိုသိရမှာဖြစ်တယ်လို့ကျွန်တော်ဒီနေ့လိုမျိုး modern age မှာခေတ်သစ်မှာကျွန်တော်တို့လုံးစရာတွေတအားများလာတဲ့အချိန်မှာဘယ်အလုပ်ကိုလဲမလုပ်ရဘူးဆိုတော့ things not to do ပေါ့နော်အဲ့ဒီဟာကိုလဲကျွန်တော်တို့သိရမှာဖြစ်ပါတယ်ဥမာအပြည့်ကျွန်တော်မှာအချိန်မရှိလို့ ABC ကိုမလုပ်နိုင်ဘူးလို့ပြောမဲ့အစားငါရဲ့ priorities က ABC မဟုတ်တဲ့အတွက်အဲ့ဒီဟာကိုငါမလုပ်ဘူးလို့ပြောရမှာဖြစ်ပါတယ်တခါတလေကျတော့ကျွန်တော်တို့အတွက်အချိန်မရှိဘူးဆိုတာကကျွန်တော်တို့ရဲ့ priority မဟုတ်ဘူးလို့ဆိုလိုချင်တာဖြစ်ပါတယ်ကျွန်တော်တို့အချိန်ရဲ့အရေးကြီးချောင်းကိုလည်းပြောပြသွားပြီးအချိန် manage လုပ်ဖို့အတွက် concept တွေကိုလည်းပြောပြသွားပြီးဆိုတော့တကယ်လက်တွေ့ကျကျကျွန်တော်တို့ time management ဘယ်လိုလုပ်လို့ရမလဲကြီးကြီးလိုက်ကြအောင်time management fan ਨੇ ဆိုတော့ tools လေးတစ်ခုကိုမိတ်ဆက်ပေးခြင်းပါတယ်အဲ့ဒါတော့ကျွန်တော်တို့ကိစ္စရဲ့တစ်ခုကိုမလုပ်ခင်မေးရမဲ့မေးခွန်း၄ခုကိုဆိုလိုချင်တာဖြစ်ပါတယ်ခုစီအလုပ်တစ်ခုပေါ်လာပြီဆိုရင်ပထမဆုံးမေးရမဲ့မေးခွန်းကဒီအလုပ်ကိုငါမလုပ်လို့ရလားဟုတ်ပါတယ်အနည်းငယ်ထူးဆန်းနေပါမယ်ပထမဆုံးမေးတဲ့မေးခွန်းကဒီအလုပ်ကိုငါမလုပ်ဘဲနဲ့လက်ဆောင်လိုက်လို့ရလားကျွန်တော်တို့စီကိုလာတဲ့ကိစ္စရဲ့အတိုင်းကကျွန်တော်တို့ရှိမှပေါ်လာတဲ့အရာတိုင်းကကျွန်တော်တို့လုပ်ရမယ်လို့ဆိုလိုချင်တာမျိုးမဟုတ်ပါဘူးတချို့ကိစ္စတွေကကျွန်တော်တို့လက်ဆောင်လိုက်လို့ရပါလေကျွန်တော်တို့ no ပြောလိုက်လို့ရပါလေဒီနေ့မှာကိစ္စရဲ့တစ်ခုကိုကိုက no ပြောလိုက်ခြင်းအဖြစ်မနဲ့ပြန်မှာဒီထက်ပို့ပြီးတော့ကိုယ့်အတွက်အရေးကြီးတဲ့အချိန်တွေကိုရသွားစေပါလေတစုံတစ်ခုကို no ပြောဖို့အတွက်ကျွန်တော်တို့ feeling ကမကောင်းဘူးဖြစ်တတ်ပါတယ်မြန်မာလိုကတော့ကျွန်တော်တို့အားနာတာပါဒါပေမဲ့ရိုးရိုးလေးစဉ်းစားကြည့်ရအောင်ကျွန်တော်တို့ဘလို့နီးနေပဲဖြစ်ဖြစ်တခုခုတော့ no ပြောနေတာပါပဲဆိုလိုချင်တာကခင်ဗျားတခုကို yes ပြောလိုက်ပြီဆိုရင်ခင်ဗျားနောက်ပိုင်းမှာရေတွက်လို့မရတဲ့အကြောင်းအရာတော်တော်များများကိုအလိုလို no ပြောပြီးသားဖြစ်သွားပါတယ်။ဘာဖြစ်လို့လဲဆိုတော့ခင်ဗျားက24နာရီတည်းပုံမရဘူးကိုပွားခွဲပြီးတော့လုံးလုံးမရဘူး။ဒါကြောင့်မလို့တခုကို yes ပြောလိုက်ပြီဆိုရင်ကြံတဲ့အရာတွေကိုမမြင်နိုင်တဲ့ကြံတဲ့အရာတွေအကုန်လုံးကို no ပြောပြီးသားဖြစ်သွားပါတယ်။ဒါကြောင့်မလို့တကယ်တမ်းကိုယ့်အတွက်အရေးမကြီးဘူးလို့ထင်တဲ့အလုပ်ကိုတခါတည်းနှုတ်ပြလိုက်တာကပို့ပြီးတော့အဆင်ပြေပါတယ်ပထမဆုံးမိကောဖြစ်တဲ့ဒီအလုပ်ကိုငါလက်ဆောင်လို့ရလားလို့မေးပြီးတော့အနောက်မှာတကယ်လို့ဒီအလုပ်ကိုကိုကလုံးဝရမယ်ဆိုရင်ကျွန်တော်တို့ဒုတိယမေးရမယ်မေးကောကအဲ့ဒီအလုပ်ကိုငါ automate process လုပ်လို့ရလားဆိုလိုချင်တာကကျွန်တော်တို့ဒီတစ်ခေါက်လောက် process လေးတစ်ခုကိုကျွန်တော်တို့ develop လုပ်ပြီးသွားပြီဆိုရင်နောက်ပေါ်လာတိုင်းပေါ်လာတိုင်းမှာအဲ့ဒီ process ကနေပြီးတော့သွားတယ်ဆိုရင်အခြေကို saving လုပ်ဖို့အတွက်ကျွန်တော်တို့အကြောင်းအရာတွေရှာလို့ရလားဒီနေရာမှာကြည့်ရမှာကကျွန်တော်တို့ ROTI လို့ခေါ်တဲ့ damn site တစ်ခုကိုကြည့်ရမှာဖြစ်ပါတယ်
ဒီဘက်ကတော့ကျွန်တော်တို့ return of time investment မှာအချိန်ဘယ်လောက်ရင်လိုက်ရင်ဘယ်လောက်ပြန်ရမလဲဆိုလို့ကျင်တာဖြစ်ပါတယ်။ဥပမာအပြင်ကျွန်တော်က mobile banking မရှိဘူးကျွန်တော် mobile banking သွားလုပ်တဲ့အချိန်မှာကျွန်တော်မှာအချိန်10မိနစ်လောက်ကုန်သွားမှာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီအလုပ်ကိုမလုပ်ဖြစ်ဘူးကျွန်တော်မှာအချိန်10မိနစ်မရှိလို့ပြဿနာကဘာလဲဆိုတော့လောက်ကုန်လို့ကျွန်တော်တနည်းအရာကိုလတိုင်းမှာပတ်စံလွှဲရတော့မယ်ဆိုရင်ကျွန်တော်အဲ့ဒီလအစတိုင်းအစတိုင်းမှာအဲ့ဒီ bank ကိုကျွန်တော်2နာရီဖြစ်ဖြစ်1နာရီဖြစ်ဖြစ်သွားနေရပါတော့မယ်ဆိုတော့အဲ့ဒီ10မိနစ်ကျွန်တော်တို့ mobile banking automated process ကိုသွားမလုပ်လိုက်ခြင်းအဖြစ်ကျွန်တော်တို့လတိုင်းမှာအချိန်ပိုကိုနေတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အချိန်ကိုလက်ရှိချိန်မှာဒီလောက်ရင်းလိုက်တယ်ဆိုရင်နောက်ပိုင်းမှာဘယ်လောက်တက်တာသွားမလဲဆိုတာကိုကြည့်တာကိုကျွန်တော်တို့ ROTI လို့ခေါ်ပါတယ်ဆိုတော့ဒုတိယမေးခွန်းကလုတ်ကိစ္စတစ်ခုကိုငါအော်တိုမိတ်လုပ်လို့ရလားနံပါတ်3မေးခွန်းကဘာလဲဆိုတော့ကိုကအဲ့ဒီအလုပ်ကိုလက်ရှောင်လို့လည်းမရဘူးအော်တိုမိတ်လုပ်လို့လည်းမရဘူးဆိုတော့နံပါတ်3မေးခွန်းကဘာဖြစ်လာလဲဆိုတော့ငါအဲ့ဒီအလုပ်ကိုတစုံတရာကို delegate လုပ်လို့ရလားdelegate လုပ်တယ်ဆိုတာကအလုပ်တာဝန်ခွဲဝေပေးတာကိုပြောတာဖြစ်ပါတယ်ကျွန်တော်တို့တော်တော်များများ management ကိုရင်းနှီးပြီးသားသူတွေက delegate လုပ်ကြမလားလို့ပြောရင်ကျွန်တော်တို့လုပ်မယ်လို့ပဲပြောကြပါတယ်ဒါပေမဲ့တကယ်လိုင်းတဲ့လက်တွေ့မှာကျွန်တော်တို့ delegate လုပ်ဖြစ်တဲ့သူပေါ့နော်လူတရားမှာဘယ်နှယောက်ရှိလဲဆိုတာကိုပြန်လည်စမ်းစစ်ကြည့်ဖို့ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပါဝင်တော်တော်များများက delegate လုပ်ဖို့အတွက်လက်တွန့်လေးရှိပါတယ်ဘာလို့လဲဆိုတော့နှစ်ချက်ချက်ပါပထမဆုံးတစ်ချက်ကကျတော့သင်ပေးနေရင်ကျွန်တော်တို့ကိုယ်တိုင်ထားလုပ်လိုက်တာကပို့ပြီးတော့တခါတလေပုံမြန်ပါတယ်ဒါကလည်းအချိန်တွေတော်တော်များများမှမှန်ပါတယ်နောက်တစ်ခုကကျတော့ကိုကသူ့ကိုယဉ်ယဉ်ကျေးကျေးနဲ့ခိုင်းလိုက်တယ်ဆိုရင်မှားသွားမလားလွဲသွားမလားဆိုတဲ့အချက်ပါဆိုတော့ပထမဆက်ဖြစ်တဲ့သင်ပေးတာနဲ့ပတ်သက်ပြီးကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်သူ့ကိုအချိန်တိုင်းတက်တစ်ခုတည်းပေးပြီးသင်ပေးလိုက်ပြီးဆိုရင်သူကနေပြီးတော့အဲ့ဟာကိုကျွမ်းကျင်သွားပြီးဆိုရင်နောက်ပိုင်းမှာကိုကအဲ့ minus routine လေးတွေပေါ့နော်နေ့စဉ်ဒီဘက်မှာအသိမွှားလေးတွေမှာကိုကဒီပိတ်မိမနေတော့ပါဘူးဒီတက်ပို့ပြီးကြီးမားတဲ့အရာတွေကိုကျွန်တော်တို့ attention ပေးနိုင်ပါတယ်ပို့ပြီးတော့လှုပ်လာနိုင်ပါတယ်ဒါကြောင့်မလို့ number 3 main goal က delegate လုပ်နိုင်မလားပါနောက်ဆုံးမိကုံးကိုရောက်လာပါပြီကျွန်တော်တို့ eliminate လည်းမလုပ်နိုင်ဘူး automate လည်းမလုပ်နိုင်ဘူး delegate လည်းမလုပ်နိုင်ဘူးဆိုတော့နောက်ဆုံးမိကုံးကကျွန်တော်တို့လုပ်ကိုလုံးမရတော့ပါမယ်ဆိုတော့နောက်ဆုံးမိကုံးကဘာဖြစ်သွားလဲဆိုတော့အခုလောက်ရမှာလားနောက်မှလောက်ရမှာလားတကယ်လို့သာမိကုံးရဲ့အဖြေကအခုလောက်ရမယ်ဆိုရင်တော့ကျွန်တော်တို့မှာရှိတဲ့ focus ရော attention ရောကိုအကုန်လုံးပေးပြီးတော့ကျွန်တော်တို့လာပြီးနှောက်ရှမ်းမဲ့အရာတွေအဝေးမှာထားပြီးတော့ဟိုကျွန်တော်တို့ concentrate ပြုလုပ်ပြီးတော့အဲ့ဒီအလုပ်ကိုစောင့်ချလုပ်ပါတကယ်လို့ကျွန်တော်တို့ကအဲ့ဒီလုပ်ကိုနောက်မှလုပ်လို့ရလားလို့မေးလိုက်တဲ့အချိန်မှာအဖြေက yes ဖြစ်ခဲ့တယ်ဆိုရင်ကျွန်တော် thanks တခုပြောပါမယ်အဲ့ဒါကကျတော့ကျွန်တော်တို့ procrastinate or purpose ပါကျွန်တော်တို့ရည်ရွယ်ချက်ရှိရှိကိုအချိန်ဆွဲတာဖြစ်ပါတယ်ကျွန်တော်တို့ပုံမှန်အပြည့်လူတိုင်းပိုင်းထဲမှာပြောကြတာကအချိန်ဆွဲတာကမကောင်းဘူးလို့ပြောလို့ရှိပါတယ်ဒါပေမဲ့ဒီနေရာမှာက procrastinate on purpose ရည်ရွယ်ချက်နဲ့ကိုကျွန်တော်တို့အချိန်ဆွဲတာပါဘာဖြစ်လို့လဲဆိုတော့ဒီနေ့အချိန်မှာကျွန်တော်တို့အဲ့ဒီအလုပ်ထက်ပို့ပြီးတော့အရေးကြီးတဲ့အလုပ်ကိုအာရုံစိုက်ချင်လို့ဖြစ်ပါတယ်အချိန်ဆွဲတယ်ဆိုတာတိုင်းမကောင်းတော့မဟုတ်ပါကျွန်တော်တို့တော်တော်များများပြောကြတယ်ကျွန်တော်တို့ဘဝမှာစိတ်ဝင်စားတဲ့အရာတွေလုပ်ဖို့အတွက်ကျွန်တော်တို့ဘဝမှာတိုးတက်ဖို့ဟာကိုလုပ်ဖို့အတွက်ကျွန်တော်တို့အချိန်မရှိဘူးလို့ပြောလို့ရှိပါတယ်ဟုတ်ရောဟုတ်ရဲ့လားကျွန်တော်တို့တပတ်မှာ168နာရီရှိပါတယ်ကျွန်တော်တို့ပုံမှန် full time လုပ်တယ်တပတ်ကိုကျွန်တော်တို့နာရီ40လောက်အလုပ်လုပ်တယ်ပြီးတော့မှကျွန်တော်တို့အိတ်တာကတရက်ကို8နာရီနဲ့အိတ်တယ်ဆိုရင်56နာရီအိတ်တယ်ဆိုတော့ကျွန်တော်တို့တက်ဘယ်နှနာရီကျန်လဲဆိုတော့82နာရီကျန်ပါတယ်စဉ်းစားကြည့်ပါ82နာရီဆိုတာကကျွန်တော်တို့စိတ်ပါဝင်စားတဲ့အရာကိုလုပ်ဖို့အတွက်ကောင်းကောင်းကြီးကိုလုံလောက်ပါတယ်အဲ့82နာရီကိုကျွန်တော်တို့ဘယ်လိုအသုံးချလဲဆိုတာကလူတစ်ယောက်ဒီအချိန်တစ်ခုမှာဘယ်နေရာကိုရောက်သွားလဲဆိုတာကိုဆုံးဖြတ်ပေးတာဖြစ်ပါတယ်ကျွန်တော်နှစ်နှစ်ကာကာယုံကြည်တာကကျွန်တော်တို့အကုန်လုံးအတွက်အချိန်ရှိပါတယ်ကျွန်တော်တို့ဓိကထားပြီးတော့လုပ်ရမယ့်အလုပ်ကဘယ်အရာကိုမလုပ်ရဘူးလဲဆိုတာကိုမေးခွန်းမေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဒီချိန်လိုခင်မျိုးမှာကျွန်တော်ပတ်ဝန်းကျင်မှာဖြစ်ပြနေတဲ့ဒီအရာတွေကလည်း speed တွေတအားမြန်နေကျွန်တော်တို့မှာ chain တွေကလည်းအရန်များတဲ့အချိန်မှာလှုပ်ရှားလည်းအများကြီးများတဲ့အချိန်မှာကျွန်တော်တို့ကဘယ်အရာကိုလုပ်ရမှာလဲဆိုတာကိုကောင်းကောင်းနားလည်ထားရမှာဖြစ်တယ်လို့ဘယ်အရာကိုကျွန်တော်တို့မလုပ်ရဘူးဘယ်အရာကိုကျွန်တော်တို့တစုံတယောက်ကိုခန်းလိုက်ရမယ်ဘယ်အရာကိုတစုံတယောက်ကို outsource လုပ်လိုက်ရမလဲတစုံတယောက်ကို delegate လုပ်ရမလဲဆိုတာကိုလည်းကျွန်တော်တို့ကောင်းကောင်းသိထားဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ဘဝမှာဘယ်အရာကိုလုပ်ရမလဲလို့ဆုံးဖြတ်တဲ့နေရာမှာအကျိုးရှိတဲ့မိကွန်လေးတစ်ခုရှိပါတယ်အဲ့ဒါကဘယ်ဟာကငါ့အတွက်အရေးကြီးလဲအဲ့ဒီမိကွန်ကနောက်မိကွန်တစ်ခုကိုဆက်သွားစေပါတယ်အခုငါလုံးမဲ့အလုပ်ကငါသွားမဲ့ပန်းတိုင်းနဲ့ကျွန်တော်နဲ့ကြားမှာခြေလန်းတလန်းပို့ပြီးတော့နီးအောင်ခေါ်ဆောင်သွားနိုင်ပြီလားနောက်တစ်ဆင့်ရအောင်ကျွန်တော်တို့ကိုပို့ပေးနိုင်လားဆိုတာကိုမေးရမှာဖြစ်ပါတယ်တကယ်လို့သာအဲ့ဒီမိကွန်ရဲ့အဖြေကကျွန်တော်တို့ရဲ့အခုလုံးမဲ့အလုပ်ကကျွန်တော်တို့ပန်းတိုင်းကိုပို့ပြီးတော့နီးဆက်သွားမယ်ဆိုရင်တော့ကျွန်တော်တို့အဲ့ဟာကကိုယ့်အတွက်အရေးကြီးတဲ့အလုပ်လို့ဆိုလို့ချင်တာဖြစ်ပါတယ်အဲ့လို့ကိုစောင့်ချပြီးလောက်အောင်ဖြစ်ပါတယ်ဆိုတော့ကျွန်တော် summary ပြန်ပြောမယ်ဆိုရင်တော့ကျွန်တော်တို့အကုန်လုံး time management မလုပ်သင့်ပါဘူးကျွန်တော်တို့ရဲ့ focus management ပဲလုပ်သင့်ပါတယ်ဒါ the whole video ရဲ့ concept ပါကျွန်တော်တို့ focus management လောက်အောင်ဖြစ်ပါတယ်ဘယ်အရာတွေကိုလုပ်မလဲဘယ်အရာတွေကိုမလုပ်ဘူးလဲဆိုတော့ကျွန်တော်ပြောသလိုပဲကျွန်တော်တို့အကုန်လုံးမှာအချိန်ရှိပါတယ်